UAB with you on your journey of life. စတဲ့ပြန်တန်းတာဖြစ်ပါတယ်။အောင်စတင်ပြီးတော့အခုလိုမျိုးပြန်တန်းတာဆရာဟောသလိုရှိရင်အခုမြင်နေရတဲ့မြင်ကွင်းကတော့စတက်လေးဒီကုံတရုတ်ပြပြန်တန်းနေတာပဲဖြစ်ပါတယ်။ပြန်တန်းနေသူကတော့မြန်မာနိုင်ငံရဲ့တဦးတည်းသောကျွမ်းကျင်ပညာရှင်ဦးကျော်စိုးအောင်ပါ။ရန်ကုန်မြို့ကျိတ်ကဆန်အားကစားကွင်းမှာအမြင့်ပေတထောင်ကျော်ကနေပြန်တန်းတရုတ်ပြနေတဲ့ဦးကျော်စိုးအောင်ကစက်တက်လေဒီစီတာကိုဝါသနာပါတဲ့လျောက်နိုင်ငံတကာလေဒီအားကစားတရုတ်ပြစီးနင်းမှုတွေကိုအင်တာနက်ကနေလေ့လာပြီးလေ့ကျင့်မှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။ကျွန်တော်နယ်ပဲပေါ့နော်ပြင်ဦးလို့ကြောက်မယ်ရှမ်းပြည်ပြန်မှာစီးနေတာကြပါပြီ။ဒါပေမဲ့ဒါဟိုတရားဝင်ဖွဲ့စည်းနေတဲ့ကွန်ပျူတာတို့စီးပင်းစည်းကမ်းတို့မရှိတဲ့အနေထားပေါ့။အခုကတရားဝင်စီမံစီကံနဲ့အပွဲချုပ်ဆိုတော့လေဒီမြန်မာနိုင်ငံအပြော်ရန်ဒီကိုဖွဲ့ချုပ်ဆိုဖွဲ့လိုက်တယ်။ဖွဲ့လိုက်တဲ့အခါကျဒီကျွန်တော်ရဲ့ဒီဘာသာရက်နေလဲပါတယ်။ပါတယ်ဆိုတော့ကျွန်တော်ကဟိုကူပေါင်းရအောင်။ကူပေါင်းပြီးတော့ကျွန်တော်ကဒီမော်တာပေါ့နော်။လေဒီဆက်တက်လေဒီပြန်တန်းခြင်းကိုကျွန်တော်ကအင်ကြားပေးဖို့တောင်းယူထားတာပေါ့လေ။အဲဒီလိုပါမော်တာကိုဝါသနာပါပေါ့လေ။ဟိုငယ်ငယ်တုန်းကဝါသနာပါတယ်။ဒါပေမဲ့ရှိဝါရှာလည်းမလုပ်နိုင်ဘူး။အကကြီးတော့လုပ်တယ်။ဆရာမရှိအင်တာနက်ကကြီးပါကြီးပြီးတော့ကိုယ့်ကို train လုပ်9နှစ်လောက်ရှိပါပြီ။အင်ဂျင်နဲ့ပန်ကားကိုကြောမှာပို့ပြီးလေချောင်းအသွားအလာကိုကြည်ကမြေပြင်ကနေတက်ရတာမို့အခက်အခဲတချို့ရှိပေမဲ့ဦးကျော်စိုးအောင်ကအလှပဆုံးပြန်တန်းပြခဲ့ပါတယ်။ကြာပါဘော။အကြာပါဒါပေမဲ့ဒါကအဲ့လိုပို့တူပြဖို့အနည်းဆုံး flying hour ပေါ့နော်ပြန်တန်းရင်တနားကြီးအထက်နားကြီးတရအထက်ပဲလုံးတဲ့နယ်ကိစ္စတွေပါဒါကျွန်တော်တို့ကနိုင်ငံတကာမှာတော့တော်တော်ဒီလိုတိတ်မလုံးကြပါဘူးပေါ့နော်ချမ်းပရိုတွေမဲ့လုံးတာပါဒါကျွန်တော်တို့ကကျွန်တော်နိုင်ပြန်တန်းရင်တရကျော်သွားပြီးတော့အရန်နဲ့လေ့လာတာလို့တရအောင်လုံးပြတာပါဟိုစပြန်မဲ့လူတွေလုံးဝကျွန်တော်တို့စီကန်းရှိပါတယ်စတက်တာနဲ့ပေ300အောက်ကိုမဆင်းရပါဘူးဆိုလူရနားမလဲဘူးနည်းနည်းလေးပါလို့ပြန်တာမတက်တဲ့လူကိုကျွန်တော်ကပေ300အောက်ကိုလာဖို့မလာပါဘူးခဏနားတယ်ပေ300အောက်ကိုဆင်းအသက်အန္တရာယ်အရရှိမေလ29ရက်နေ့ကမြန်မာနိုင်ငံရဲ့ပထမဆုံးအပျော်ရန်လေဒီကုံအားကစားအဖွဲ့ချုပ်ကိုစတင်ဖွဲ့စည်းခဲ့ပါတယ်အပျော်ရန်လေဒီကုံအားကစားအဖွဲ့ချုပ်မှာအတွင်းရေးမှူးဦးအောင်နိုင်သူကအဖွဲ့အစည်းကိုပြန်လည်အသက်သွင်းဖြစ်ပုံကိုလည်းအခုလိုပြောပြပါတယ်ပတ်ချာနိုင်ငံအနေနဲ့မှာတော့ဒီဟာတွေကကြားလာရှိပြီပေါ့လေဟိုဖြစ်ပေါ်နေတာသူကတော့ပြိုင်ပွဲတွေရှိတယ်ဥပမာလေထဲမှာလေထဲမှာဖော်မရှင်လောက်တာတို့နောက်တခါဒီ landing ဟိုမှာဆိုနေစီ spot ကိုဆင်းလာတို့စသည်ဖြစ်ပေါ့သူတို့ဒီကလပ်တွေကလပ်အသင်းတွေခေါ်တာပေါ့လေသူတို့တွေ alive ဆိုပြီးဟိုရှိပါတယ်ပြိုင်ပွဲတွေရှိကျွန်တော်ပါပြီးအနေနဲ့ကတော့အဲ့လိုမျိုးတွေမလုပ်နိုင်သေးပါဘူးတော်တော်စင်မှာတော့ဒီလေမောကနေပြီးတော့ခုံစင်းနာနေပြီးတော့ဒီကြီးပေါ်ရောက်တဲ့ဒီပေါ့အဲပရာဂလိုက်ဒါဆိုလဲစတက်ကလေးကနေပြီးတော့ဒီကြီးပေါ်ပြန်ပြီးစင်းတဲ့အနေကိုပေါ့လေအန်ဒီရကိကိနဲ့ကျွမ်းကျင်စင်းနိုင်ဖို့အတွက်ပဲတော်တော်စင်မှာတော့ရွယ်ပါသေးတယ်လေဒီခုံနေဆိုတာကဟိုအမြင့်ပေါ်နေပြီးတော့ခုံရတာပေါ့လေအမြင့်တရတဲ့ဘာသာရက်ဆိုတော့အမြင့်ကြောက်တဲ့လူတွေတော့မကြိုက်ဘူးပေါ့ဒါပေမဲ့တစ်ခေါက်လောက်လုပ်ပြီးသွားလို့ရှိရင်သူကအမြင့်တဲ့ထက်ခါတက်ကသူကလှုပ်ချင်နေတယ်တော့ဟိုစွန့်စားခြင်းတဲ့လူတွေအတွက်ကတော့ဒီအားကစားကအရန်ကိုပဲဟိုတင့်တော်ပါတယ်အဲ့ဒီအဖွဲကလေဒီခုံနာဝါသနာပါတဲ့လူငယ်လူရွယ်တွေကိုမြေတောင်မြောက်ပေးဖို့ရည်ရထားတယ်လို့ဦးကျော်စိုးအောင်ကဆိုပါတယ်